3D ပုံလေးပြလိုက်အောင်ဒါဗန်လေးဆိုရင်အရင်ကကားချက်အပြင်ဒါဆို 3D လှည့်လို့လည်းရမျိုးစုံပြတယ်အဆင်ပြေကလေးတွေကွန်းကွန်းကွက်ကွက်နားလဲအောင်တင်ပြီးလိုက်မယ်အထောက်အခုပြစီလို့မြင်ပါအခုကတော့မျက်စိအောက်မှာမျက်ဝါးထင်ထင်လေးတင်ထောက်ကူလေးတွေနဲ့တင်လိုက်တော့ပြောမယ်ဆိုလို့ရှိရင်အချိန်တရာလောက်မှနားလဲမဲ့ဟာကတစ်ချိန်နဲ့နားလဲသွားတဲ့အမျိုး Learning load at Nyama, a talk of you made on Nyamara. You are Bobby Bob, Yansan Dobby Obono, the Royal Samari, Galeri Tobamo, Samari Toko, Tinja, Pinja Tinja and Yama, Galeri Kungungo Canaleo, the Binaman, a talk of you, the Silo Nyamara. Pinhagu Ane and Yamapinya is in my Urugu and Asayobo, a Yogin, Sari Ueti, Melonima, Pom Pogera. A good of Messi Oma, me what hint anything, how good lady in the thing I do. ပြောမယ်ဆိုလို့ရှိရင်အချိန်တရာလောက်မှနားလည်မဲ့ဟာကတချိန်နဲ့နားလည်သွားတဲ့အမျိုးအချိန်အပြည့်ရန်တူတော့မယ်ပုံနောက်ထဲကိုဖြီးမိမိရောက်သွားမယ်ပေါ့နော်ဒီလိုမျိုးကြောင့်မလို့ဒီတင်ထောက်ကူလေးတွေနဲ့အခုလိုပညာကြီးလောကမှာဝင်လာတာတော့အရန်လဲအားရပါတယ်လူလဲလူလာပါတယ်လူလဲကျူဆူပါတယ်တော်ဝဲပိုင်းနဲ့ဆိုရင်အခုကတော့ပြည့်စုံတယ်ပေါ့ခုနပြောလဲ 3D ပုံလေးပြလိုက်အောင်ဒါဗန်းလေးဆိုရင်အရင်ကကားချက်အပြင်ဒါဆို 3D လှည့်လို့လည်းရမျိုးစုံပြတယ်အဆင်ပြေ ဒီတရီးဘုံလေးပြလိုက်အောင်ဒါဗန်းလေးဆိုရင်အရင်ကကားချက်အပြင်ဒါဆိုတရီးလေးလှည့်လို့လည်းရမျိုးစုံပြတယ်အခုလိုပညာကြီးလောကမှာနားလည်မဲ့ဟာကတချိန်နဲ့နားလည်သွားတဲ့အမျိုးအချိန်အပြည့်ရန်တူတော့မယ်ပုံနောက်ထဲကိုဖြီးမိမိရောက်သွားမယ်ပေါ့နော်ဒီလိုမျိုးကြောင့်မလို့ဒီတင်ထောက်ကူလေးတွေနဲ့အခုလိုပညာကြီးလောကမှာနားလည်မဲ့ဟာကတချိန်နဲ့နားလည်သွားတဲ့အမျိုးအချိန်အပြည့်ရန်တူတော့မယ်ပုံနောက်
The application le ma solo shin ya phasa au taw au long ma shi ye dialogue de conversation de tachin de a ra de akong long wa ja ro audio file ni a ne ne pyan pi yo application le de ma thae tha pi ba de a a chang pyo ma so yin ya di application le ya phasa au ko digitize lout pi yo phone le de ko siam ma rai le the ma shi ye phone le de ko phasa au ko digitize lout pi thae pi lite de tabor phit ba de